တရားနာတယ်အပြာကားကြည့်တယ်စာရီဖတ်တယ်ကပြားတွေရေးတယ်ငါမသေးဖို့ကြိုးစားတယ်အမေရွှေတွေတံမိုးထားတယ်ငါတို့ကမညာဘူးခံစားမှုကိုမလိမ်ဘူးအဲ့ဒီအောင်မြင်မှုအဲ့ဒီလေးစားမှုမရလဲနေမရှိုးတာဘူးမရင်ကျေးဘူးမရိုင်းဆိုင်ဘူးဖះဟောတဲ့တရားနဲ့နှိုင်းမှသာငါတို့ရိုင်းလိမ့်မယ်ငါတို့မှားလိမ့်မယ်ကိုအရာအတွက်တောင်းပန်လိုက်ဖို့ဝန်ခံလိုက်ဖို့မတွန့်ဆုတ်ဘူးလူအရှင်းရှင်းမကိုးခွယ်ဘူးလူအရှင်းရှင်းတရားမပြဘူးရှစ်တဲ့အခါလိုက်မလို့ဖို့အမှားသာပြတယ်ကိုဘာကောင်လဲမပြချင်ဘူးသူဘာကောင်လဲမသိချင်ဘူးထင်းချင်းသလိုထင်းဘယ်အရာမှလုံမယူဘူးဘာသာရေးနဲ့ကြိုင်မပေါက်ဘူးနိုင်ငံရေးနဲ့စီးပွားမရှာဘူးကိုအမားကိုသိကိုတရားကိုမှရှိရင်အေးချမ်းမယ်လို့ငါကယုံတယ်ရမ်းမဖောက်ဘူးတနတ်မကင်ဘူးမှန်မယ်ထင်ရကင်တယ်မားတာကင်မိခြင်းမိမယ်နောက်ဆုတ်ဖို့ဝင်မလဲဘူးအသက်ခံရဖို့လဲထူပြီးမကြောက်ဘူးငါကတကိုကောင်းသမားငါတကိုကငါမြင်ဘူးသမျှတဲ့မှန်တယ်ထင်တော်လူငါတွေ့ဘူးသမျှတဲ့လေးစားခံရဖို့ထိုက်တန်တဲ့လူပဲမဲမြင်ရညမထင်ဘူးအလင်းမြင်တိုင်းကျဲလို့မမြင်ဘူးအညှိနှဲရတဲ့တရားငါမနာဘူးငွေနှဲရတဲ့ဖရာငါမဖိုးဘူးမြေစာလဲရှိတယ်ပဇင်လဲရှိတယ်မြေစာလဲဖြစ်ရှင်ဖြစ်မယ်ငါကဒဇင်လဲဖြစ်ရှင်ဖြစ်မယ်သေချာတာညံ့သောလူငယ်ဖြစ်တောင်ငါကကဘာအတွက်စိတ်မဖြစ်ဘူးတတ်တာ